corona virus သစ်စဖြစ်ခရဲကလူအသေးပြောက်အများဆုံးအဖြစ် February 12ရက်ကဟူပေပြည်နယ်မှာ242ယောက်သေဆုံးခဲ့ပါတယ်။နောက်ပြီး virus ကူးစက်ခံရသူ 14,840 ဆက်ဆဲတွေ့ရှိခဲ့ရပြီးကူးစက်ခံရသူအရေးအတွက်တဟုန်တိုးတိုးမြင့်လာပါတယ်။ဟူပေပြည်နယ်မှာယောဂရှာဖွေတာကိုကြဲကြဲပြန့်ပြန့်ဆက်လုပ်လာတာကြောင့်တိုးလာတဲ့ကူးစက်မှုတွေကိုပုံမူသိရှိလာတာပါ။February 12ရက်မြင့်တက်မှုမတိုင်မီဟူပေပြည်နယ်ကကူးစက်ခံအရေအတွက်ကတည်ငြိမ်နေခဲ့ပါတယ်။ဒါကြောင့်တရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်သစ်ကြောင့်စုစုပေါင်းသေဆုံးသူ 1,350 ကျော်ရှိလာပြီးစုစုပေါင်းကူးစက်ခံရတဲ့အရေအတွက် 6,000 နီးပါးရှိလာပါတယ်။စုစုပေါင်းကူးစက်ခံရသူတွေရဲ့80ရာခိုင်နှုန်းကျော်ကဟူပေပြည်နယ်ကဖြစ်ပါတယ်။အဲ့ဒီထဲမှာတက်ခွဲကန်းစစ်ဆေးချက်မဟုတ်ပဲလူနာယောဂလက္ခဏာပေါ်အခြေခံတဲ့စစ်ဆေးချက်တွေလည်းပါဝင်ပါတယ်။ဝူဟန်မှာထပ်မံသေဆုံးတဲ့242ယောက်မှာ135ယောက်ကိုယောဂလက္ခဏာပေါ်အခြေခံပြီးစစ်ဆေးထားတာပါ။ယောဂစစ်ဆေးချက်အသစ်မလုပ်ဘဲနဲ့သေဆုံးသူက108ယောက်ရှိတာမို့ဟူပေပြည်နယ်အတွက်အသေးအပြောက်မြင့်မားပါဗျ။ virus ကူးစက်ခံရသူ 14,840 မှာလဲ 13,332 ယောက်ကလူနာရဲ့ယောဂလက္ခဏာပေါ်အခြေခံစစ်ဆေးထားတာဖြစ်တယ်လို့ BBC သတင်းမှာဖော်ပြထားပါတယ်ရှင်။